ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များတရားစီရင်ခြင်းဟူသောစကားလုံးကိုဖော်ပြသည်နှင့်နေရာဒေသအားလုံးရှိလူများကိုလမ်းပြဖို့ယေဟောဝါပြောဆိုခဲ့သည့်နှုတ်ကပတ်တော်များနှင့်ယေရှုကဖာရိရှဲတို့ကိုပြစ်တင်မောင်းမဲဖို့ပြောဆိုခဲ့သည့်နှုတ်ကပတ်တော်များကိုသင်တို့စဉ်းစားမိကောင်းစဉ်းစားမိနိုင်သည်၎င်းတို့၏ပြင်းထန်မှုများအားလုံးရှိလင်ကစားဤနှုတ်ကပတ်တော်များသည်လူသားပေါ်ဖျားသခင်၏တရားစီရင်မှုမဟုတ်ပေရှင်တို့သည်မတူညီသောနောက်ခံအကြောင်းအရာများဖြစ်သည့်မတူညီသောပဝန်းကျင်များတွင်ဖျားသခင်ပြောဆိုထားခဲ့သည့်နှုတ်ကပတ်တော်များသာဖြစ်သည်ဤနှုတ်ကပတ်တော်များသည်နောက်ဆုံးသောကာလ၏ခရစ်တော်ကလူသားကိုတရားစီရင်သည်နှင့်မျှသူပြောဆိုထားသောနှုတ်ကပတ်တော်များနှင့်မတူပေ။နောက်ဆုံးသောကာလခရစ်တော်သည်လူသားကိုသွန်သင်ရန်လူသား၏အနှစ်သာရကိုဖော်ထုတ်ရန်နှင့်လူသား၏အပြုမှုများနှင့်စကားလုံးများကိုစိတ်ဖြာလေ့လာရန်အမျိုးမျိုးသောတမန်တော်များကိုအသုံးပြု၏။ဤနှုတ်ကပတ်တော်များသည်လူသား၏တာဝန်လူသားသည်ဖျားသခင်ကိုမြည်သို့နာခံသင့်မဟုတ်လူသားသည်ဖျားသခင်ကိုမြည်သို့သစ္စာရှိသင့်မဟုတ်လူသားသည်တာမန်လူတဘာဝကိုမြည်သို့အသက်ရှင်နေထိုင်သင့်မဟုတ်ဖြင့်ဖျားသခင်၏ဉာဏ်ပညာနှင့်စိတ်သဘောထားစသည်တို့ကဲ့သို့သောအမျိုးမျိုးသောတမန်တော်များပါဝင်သည်ဤနှုတ်ကပတ်တော်များအားလုံးသည်လူသား၏အနှစ်သာရနှင့်သူ၏ဖောက်ပြန်ပျက်စီးနေသောစိတ်သဘောထားတို့ကိုဥတီထားပေသည်အထူးသဖြင့်ဖျားသခင်ကိုလူသားကမြည်သို့ပြစ်ပယ်သည်ကိုဖော်ထုတ်ပြသည့်နှုတ်ကပတ်တော်များမှာလူသားသည်စာတန်၏ပြယုံနှင့်ဖျားသခင်ကိုစန့်ကျင်သည့်ယန္တူအင်အားတစ်ခုမြည်သို့ဖြစ်သည်နှင့်ဆက်လင်း၍ပြောဆိုထားပေသည်သူ၏တရားစီရင်ခြင်းမှုကိုဆောင်ရွက်ရာတွင်ဖျားသခင်သည်လူသား၏သဘာဝကိုစကလုံးအနေငယ်များဖြင့်ရှင်းလင်းယုံများရှင်းလင်းစေသည်မဟုတ်သူသည်ရေရှည်နှင့်ပတ်သက်၍ဖော်ထုတ်သည်ကိုင်းတွယ်ဖြည့်ရှင်ပြီးပြုပြင်လေသည်ဤကွဲပြားခြားနားသောဖော်ထုတ်ခြင်းကိုင်းတွယ်ဖြည့်ရှင်ခြင်းနှင့်ပြုပြင်ပေးခြင်းနည်းစနစ်အလုံးကိုတာမန်စကလုံးများဖြင့်အစားထိုး၍မရနိုင်ပေလူသားတွင်လုံးဝကင်းမဲ့နေသောတမာတရားဖြင့်အစားထိုးနိုင်ပေသည်ဤသို့သောနိလန်းများကိုသာတရားစီရင်မှုဟုခေါ်ဆိုနိုင်သည်ဤတရားစီရင်မှုမျိုးမှတဆင့်သာလူသားသည်ချိုးနှိမ်ခံရနိုင်ပြီးဖျားသခင်နှင့်ပတ်သက်၍လုံလုံလျားလျားတိမ်သွင်းစီယုံခံရနိုင်သည့်အပြင်ဖျားသခင်နှင့်ပတ်သက်သည့်စစ်မှန်သောအသိပညာကိုရရှိနိုင်ပြီသည်တရားစီရင်ခြင်းကဖြစ်ပေါ်စေသည့်အရာမှာဖျားသခင်၏မျက်နှာစစ်မှန်နှင့်သူကိုယ်တိုင်၏ပုံကံမှုနှင့်ပတ်သက်သည့်အမှန်တရားကိုလူသားကသိနာလေခြင်းဖြစ်သည်တရားစီရင်ခြင်းမှုသည်ဖျားသခင်၏အလိုဖျားသခင်အမှု၏ရည်ရွယ်ချက်နှင့်လူသားနားမလည်နိုင်သောနတ်နည်းမှုများတို့နှင့်ပတ်သက်သည့်များပြားလှသောသိနာလေမှုကိုလူသားအားရရှိခွင့်ပေးသည်ရှင်သည်လူသားကိုသူ၏ဖောက်ပြန်ပျက်စီးသောအနှစ်သာရနှင့်သူ၏ဖောက်ပြန်ပျက်စီးမှုအရင်းမြစ်များကိုသတိပြုကာသိရှိခွင့်ပေးသည့်အပြင်လူသား၏အကြီးတန်းမှုကိုသိရခွင့်ပေးလေသည်ဤအကျိုးသက်ရောက်မှုအလုံးတို့ကိုတရားစီရင်ခြင်းအမှုကဖြစ်ပေါ်စေခြင်းဖြစ်သည်အကြောင်းမှာဤအမှု၏အနှစ်သာရသည်ဖျားသခင်၌ယုံကြည်ခြင်းရှိသူများအလုံးထံသို့ဖျားသခင်၏တမန်တော်လမ်းခရီးနှင့်အသက်တို့ကိုအမှန်တကယ်ဖွင့်ပြပေးသည့်အမှုဖြစ်သောကြောင့်ဖြစ်သည်ဤမှုသည်ဖျားသခင်လှုပ်ဆောင်သောတရားစီရင်ခြင်းအမှုဖြစ်၏အကယ်၍သင်သည်ဤသမာတရားများကိုအရေးကြီးသကဲ့သို့မမတ်ယူပါကရှင်တို့ကိုမြည်သို့ရှောင်ရှားရမည်ကိုသာသို့မဟုတ်ထိုအရာများမပါဝင်သည့်အသစ်သောထွက်ပေါက်တစ်ခုကိုမြည်သို့ရှာဖွေရမည်ကိုသာသင်တွေးတော်ပါကသင်သည်အလွန်ဆိုးရွားသောအပြစ်သားတစ်ဦးဖြစ်သည်ဟုငါပြော၏သင်သည်ဖျားသခင်၌ယုံကြည်မှုရှိတော်လဲတမန်တော်သို့မဟုတ်ဖျားသခင်၏အလိုကိုမရှာဖွေတကဲ့သို့တင့်ကိုဖျားသခင်နှင့်တာ၍နီးကပ်စေသည့်လမ်းခီးကိုလည်းမနှစ်သက်ပါကသင်သည်တရားစီရင်မှုကိုရှောင်တိမ်ရန်စူးစမ်းနေသူတို့ဖြစ်ပြီး
တင်းသည်ဖြူသောပလင်ကြီးမှထွက်ပြေးနေသောရုပ်သေးရုပ်တရုပ်နှင့်သစ္စပေါက်တူဖြစ်သည်ဟုငါပြောသည်ဖျားသခင်သည်သူ၏မျက်စိအောက်မှလွှဲရှောင်သောပုံကံသူမြည်သူကိုမျှချမ်းသာပေးလိမ့်မည်မဟုတ်ထို့သောလူတို့သည်တာ၍ပြင်းထန်သောအပြစ်ဒဏ်ကိုပင်ရရှိကြလိမ့်မည်တရားစီရင်ခြင်းခံရဖို့ဖျားသခင်ရှေ့မောက်သို့လာသည့်အပြင်တန့်စင်ခံရပြီးဖြစ်သောသူတို့သည်ဖျားသခင်၏နိုင်ငံတော်တွင်အစီအမြဲအသက်ရှင်ရလိမ့်မည်ဤသည်မှာအနာဂတ်နှင့်သက်ဆိုင်သောအရာတစ်ခုဖြစ်သည်မှာမှန်ပေ၏